ဆက်လက်ပြီးတော့ဗိုလ်ဘူးသားသမီးတွေတပတ်တာကံကြမ္မာကိုလမ်းညွှန်သွားမှာဖြစ်တဲ့အတွက်ကြောင့်22မှာ3ရက်ဇွန်လ2024တနင်္ဂနွေနေ့ကနေစပြီးတော့22မှာ9ရက်ဇွန်လ2024စနေနေ့ထိတပတ်တာအတွင်းဗိုလ်ဘူးသားသမီးတွေကံကြမ္မာကိုကြည့်လိုက်ကြရအောင်ကဗိုလ်ဘူးသားသမီးတွေကတော့ဒီတပတ်တာမှာဆိုလို့ရှိရင်တော့ခရီးကောင်းတွေကြုံရမယ့်တပတ်တာဖြစ်တယ်အဲ့တော့အကျိုးရှိတဲ့ခရီးပျော်ရွှင်စရာခရီးအလုပ်ကိစ္စနဲ့ပတ်သက်တဲ့ခရီးအဲ့လိုခရီးတွေကြုံရမယ်အလွန်ကောင်းတယ်အဲ့တော့အရေးကြီးတဲ့ခရီးကိစ္စတွေကိုဒီတစ်ပတ်တာမှာစတင်မယ်လှုပ်ဆောင်တော့မယ်ဆိုရင်လှုပ်ဆောင်ခြင်းဖြစ်အောင်မြင်နိုင်တဲ့တစ်ပတ်တာလည်းဖြစ်တယ်ကျမရေးရဒီတစ်ပတ်တာမှာဆိုရင်တော့အနှဲငယ်ချူကြမယ်ခေါင်းကြိုက်တာခေါင်းမူတာမျက်စိကြည့်မကောင်းတာမူးဝေတာအနှဲငယ်ဖြစ်တတ်တယ်အခက်ခဲတွေရှိတော်ညာလဲအဲ့ဒီအခက်ခဲတွေကိုအေးစေးအနိုင်ယူကြော်လွားနိုင်မဲ့တစ်ပတ်တာဖြစ်တယ်လက်မဲ့အခြေအနေကနေလက်ရှိဖြစ်လာမယ်လက်ဆုပ်လက်ကင်မိတဲ့တစ်ပတ်တာဖြစ်လာအခွင့်လန်းတွေအခွင့်အရေးတွေရမဲ့တစ်ပတ်တာလည်းပဲဖြစ်တယ်ကံကြမ္မာမျက်နှာသာပြီးပြီဆိုတဲ့တပတ်တာဖြစ်တယ်။ကြုံလာနိုင်တဲ့အခက်ခဲတွေအကျက်တဲတွေကိုအေးအေးဆေးဆေးကြော်လွှားလွတ်မြောက်နိုင်တဲ့တပတ်တာဖြစ်တယ်။လက်ရှိခါမှာကိုဟာအပူပင်နေနဲ့ကြုံနေရတယ်။ဟလာစိတ်ထဲမှာစိတ်ညစ်စရာတွေနဲ့အခက်ခဲတွေနဲ့ဂျောင်းပိတ်မိတယ်ဆိုရင်တော့ဒီတပတ်တာမှာအေးဆေးဓာတ်တွေကိုကြော်လွှားလွတ်မြောက်နိုင်မဲ့တပတ်တာဖြစ်တယ်။လုပ်ငန်းခြံစည်တွေအောင်မြင်မယ်။အလုပ်တွေနဲ့ပတ်သက်လို့ရှိရင်အခွင့်အလမ်းတွေထပ်ပြီးတော့ရရှိလာမယ်။ဝင်ငွေတွေကောင်းလာမယ်ဆိုတဲ့တပတ်တာဖြစ်တယ်။အရေးကြီးတဲ့ကိစ္စတွေကိုဒီတစ်ပတ်တာမှာလှုပ်ချင်းဖြစ်အောင်မြင်အဆင်ပြေနိုင်တဲ့တစ်ပတ်တာဖြစ်တယ်။အဲ့တော့ဒီတစ်ပတ်တာမှာလုပ်ငန်းတွေစတင်မယ်ထူထောင်မယ်အလုပ်နေရာအိမ်နေရာတွေပြောင်းရှင်းမယ်အလုပ်ပြောင်းမယ်အင်တာဗျူးဖြေမယ်စာမိုးရဲ့အလုပ်လျှောက်မယ်စသဖြင့်ဒီလိုကိစ္စတွေမိမိမှာရှိနေတယ်လုပ်မယ်ဆိုရင်လုပ်တဲ့အောင်မြင်မဲ့တစ်ပတ်တာလည်းပဲဖြစ်တယ်။သူကဒီနေရာမှာတစ်ခုရှိတာအချေးအိမ်တော်ကြီးမေတ္တာကြီးတွေမှာဆိုတော့နည်းနည်းလေးစိတ်ဆူးစိတ်ကောက်တာမျိုးလေးတွေတန်းတောက်သဘောထားမတိုက်ဆိုင်တာမျိုးလေးတွေအနည်းငယ်ထားဖြစ်တယ်ပုံမှန်တင့်မြတ်တဲ့အခြေအနေတည်ငြိမ်တဲ့အခြေအနေမှာမရှိဘူးဆိုတဲ့တပတ်တာဖြစ်တယ်။ငွေကြေးရဆိုရင်လည်းဒီတပတ်တာမှာငွေကြေးကန်ကောင်းနေတဲ့တပတ်တာဖြစ်တယ်။ရှယ်ယာလုပ်ငန်းစက်တူလုပ်ငန်းစသဖြင့်ဒီလိုလုပ်ငန်းတွေပေါ်ပေါက်ချင်းဖြစ်လုပ်ကင်ဆောင်ရွက်နိုင်တယ်။အဲ့တော့ဒီတပတ်တာမှာဆိုရင်လည်းကျွန်တော်တို့အနှစ်ချုပ်အပြည့်ဗုဒ္ဓဘုရားသမီးများကန်ကောင်းနေတဲ့တပတ်တာဖြစ်တဲ့အတွက်ကြောင့်မိမိဖြစ်ကျင်တဲ့အရာတွေကိုတိဆောက်စူးစမ်းဖန်တီးမယ်ဆိုရင်ဖြစ်နိုင်အောင်မြင်နိုင်ပိုင်ဆိုင်နိုင်တဲ့ကံကောင်းနေတဲ့တပတ်တာဖြစ်တယ်ဒီတပတ်ရဲ့ကံကောင်းလက်ရှင်ကဏ္ဍကတော့ငါးကဏ္ဍဖြစ်ပါတယ်အကျိုးရတဲ့အကြောင်းကတော့ရောရှက်ရောင်ဖြစ်ပါတယ်ဗုဒ္ဓဘုရားသမီးတွေအတွက်ပါ